कतले कचें लुंगे म्या अपो यांगोंगा कायना डेटा सिबे शांबी दुम्या डे निन्याये तचे ने दिसो भी यांगों डाइन डेटा जी वन्जी जो ने एमा त्वाया लुखांगे बारे खेने चुसो दरें पे पोठारा वाशे कतले कचें लुंगे म्या अपो यांगा उसाने सिबे शांबी दुरे डे लुंगे गाउ खायामा တိုင်းတဲ့တိုင်းစင်တချင်းဆိုတာဇယံဝယ်ပြုလုပ်တာဖခါကြောင့်အတွင်းလှူခံတာတွေပြုလုပ်ဖို့စီစဉ်ထားပြီးပထမဆုံးအနေနဲ့ဇန်နဝါရီ22ရက်နေ့ညကဇန်နဝါရီဒေသကြီးဝန်ကြီးချုပ်ဦးဖြိုးမင်းသိန်းအင်ကိုတွားရောက်တည်ဆုပ်လှူခံခဲ့ရပါဒီကြောင့်ပုံငွေတွေကိုလည်းကျမတို့ကဘယ်လိုဆက်အသုံးပြုသွားမှာလဲဆိုလို့ရှိရင်အခုဟိုအခုတကယ်ကိုဟိုအရန်ကိုခက်ခဲနေတဲ့ဝေးလာနေတဲ့နေရာဥမာရ
ကိုယ်တိုင်ကိုရောက်ပြီးအမားတို့ဟိုဖက်ကနေတွားပြီးကျွန်တော်တို့ဖက်ကနေတွားပြီးမှတွားရောက်လူသားမှဖြစ်ပါတယ်။ Aku sebe to Kajang, Tabi Tenshang Yare, Vidu Ria Sawuni, Bin, Kalinga Ria Benya by Mama, Amyaji Sonson and Amurishin Yellow Tuga Sabio Bare. A Lugayashi be a Lungerigo, Casimpine, Champion, Emil Bango, Kuran Goja Toya, Luran Taja Maba. Jarun Nanga Yiva, Pidrins and Media, Nia Nama, a good born in Akibare, now for Malay Pianidlu, now for Malay Pianiba. The Simili Alo, Yingyan Wama, Tajanun Nanga, Pumbu do the year. တကယ်ကိုတပြေးညီဖြစ်မှာပါ။အားကြောင့်လဲဆိုပြည်တွင်းစစ်ဘီတောက်လောင်နေတဲ့နေရာတွေရဲ့ဖွံ့ဖြိုးတိုးတဲ့ရေးတွေဟာအမှန်ဆောင်ရွက်လို့မရပါဘူး။အဲဒီကြတဲ့ရှားသားပြတန်းထားတော့ညာလဲသုံးဆွမ်းနိုင်ခြင်းလဲရှိပါ။အားကြောင့်လဲဆိုစစ်ဖြစ်နေတဲ့နေရာတွေမှာဖွံ့ဖြိုးတိုးတဲ့ရေးအတွက်အခြေခံစောင့်ဝင်တည်ဆောက်ဖို့ဆိုတာတော်တော်ခက်ခဲပါ။ဇန်နဝါရီလ20ရက်နေ့ညကတော့ရန်ကုန်တ